အားလုံးပဲမင်္ဂလာပါ FGA မြန်မာ online season ကနေပို့ရူးနေညကျွန်တော်တို့နှုတ်ကပတ်တော်အားဖြင့်ပြန်လည်ခွန်အားယူဖို့အချိန်နာရီအခွင့်ကောင်းကိုပြင်ဆင်ပေးတဲ့ဘုရားသခင်ရဲ့ကြီးစွာတော်ကိုရှေ့ဥစွာချီးမွမ်းပါတယ်အရောက်ချင်းစီတိုင်းအပေါ်မှာလည်းဘုရားသခင်ထံကလာတော့ငြိမ်သက်ခြင်းဝမ်းမြောက်ခြင်းနဲ့အကောင်းကြီးအဖြတ်ပြတ်တက်ရောက်ဖို့ရန်ဘုရားရှင်ကောင်းကြီးပေးပါစေလို့ရှေ့ဥစွာကျွန်တော်အနေနဲ့နှုတ်ခွန်းဆက်လိုပါတယ်ဆိုတော့ဘုရားရဲ့ကြီးစွာတော်ကိုချီးမွမ်းပါတယ်လို့ဒါဆိုရင်ကျွန်တော်တို့တပါတယ်ဒီနေ့နှုတ်ကပတ်တော်အတွက်ကျမ်းစာ200လောက်ဖတ်ဖို့ကျွန်တော်ဆုတောင်းရင်းနဲ့ယူဆောင်လာတဲ့ကျမ်းစာနှစ်နေရာဖတ်ရအောင်ပထမတနေရာရှင်လုကာခရစ်ဝင်အခန်းကြီး2အပိုင်းငယ်17ကျွန်တော်တပိုက်ဖတ်ခြင်းပါတယ်ရှင်လုကာခရစ်ဝင်ကျမ်းအခန်းကြီး2အပိုင်းငယ်17တပိုက်လေးကိုဖတ်ခြင်းနဲ့အရင်ဆုံးယနေ့တွင်ဒါဝိဒ်၏မြို့၌သခင်ခရစ်တော်တည်ဟူသောကယ်တင်သောအရှင်သည်သင်တို့အဖို့အလွန်ကဖွားမြင်ခြင်းကိုခံတော်မူပြီဆိုတော့နောက်ထပ်တနေရာကျွန်တော်တို့ဖတ်ရအောင်ရှင်ယောဟန်ခရစ်ဝင်အခန်းကြီး4အပိုင်းငယ်35ဖတ်ရအောင်ယခုမှစ၍လေးလလွန်လင်စပားရိတ်ရာကာလဖြစ်လိမ့်မည်ဟုသင်တို့ဆိုတတ်သည်မဟုတ်လောငါဆိုသည်ကားစပားရိတ်ချင်းအလို့ငါလယ်ပြင်တို့သည်ယခုပင်ဝင်းဝင်းရှိသည်ကိုမျော်၍ကြည်ကြလောဖတ်သွားသောနှုတ်ကပတ်တော်အပြင်အရောက်တိုင်းပေါ်မှာဘုရားသခင်အထူးပဲကောင်းကြီးပေးပါစေဆိုတော့ကျွန်တော်ဒီနေ့နှုတ်ကပတ်တော်အားဖြင့်ဝင်ငှချင်တဲ့ကျွန်တော်တို့အတူတူခွန်အားယူဖို့ရန်ပြင်ဆင်တဲ့ခေါင်းစဉ်ကတော့ဗာလဲဆိုတော့ကယ်တင်နိုင်သောဘုရားကိုယုံကြည်ပါဆိုတဲ့အကောင်းဆုံးကယ်တင်နိုင်သောဘုရားကိုယုံကြည်ပါဆိုတဲ့အကောင်းဆုံးအောက်ကနေကျွန်တော်တို့အတူတူခွန်အားယူဖို့ဖြစ်ပါတယ်ဆိုတော့ပထမကျွန်တော်ခုနကဖတ်သွားတဲ့ရှင်လုကာရဲ့အကျမ်းစာတော့ကျွန်တော်တို့ခရစ်စမတ်မှာတော့အများဆုံးကျွန်တော်ကြားပူးပြီးသားဖြစ်တယ်ဆိုတော့ခရစ်စမတ်ကာလဆိုတော့ဒီကျမ်းစာဖတ်တယ်ကျန်တဲ့အချိန်တွေတော့ကျွန်တော်တို့ဟိုတအားကျွန်တော်တို့မပြောဖြစ်ဘူးပေါ့နော်ဆိုတော့ဒီနေ့တော့ကျွန်တော်စိတ်ထဲမှာအော်ဒီຢာလေးကိုပြန်ပြီးတော့မှအစ်တဖန်ပြန်လဲပြီးတော့မှခန်းစားစီတယ်ဘုရားသခင်ကတတိယစီတဲ့အတွက်ကြောင့်ဒါလေးနဲ့ကျွန်တော်ဝင်ငှချင်ပါတယ်ဆိုတော့ဒီကောင်းစဉ်အတိုင်းပဲဒီကျွန်တော်တို့ပထမကျမ်းစာမှာဗာတွေ့ရလဲဆိုတော့အပေါ်ပိုင်းမှာကြည့်တယ်ဆိုရင်လူတွေအတွက်ကမ္ဘာလောကအတွက်ဝမ်းမြောက်စရာအကောင်းဆုံးသတင်းကိုဘုရားသခင်ထံကနေကောင်းကင်တမန်တွေကယူဆောင်လာတယ်အဲ့ဒါကဗာလဲဆိုတော့ကျွန်တော်တို့အတွက်ဝမ်းမြောက်စရာသတင်းကဗာလဲဆိုတော့သခင်ခရစ်တော်တည်ဟူသောကယ်တင်သောအရှင်ကယ်တင်သောအရှင်ဆိုတော့ကယ်တင်သောအရှင်သင်တို့အဖို့လုံကလောကမှာဖွားမြင်ခြင်းကိုခံပြီးဆိုတော့ဒီဟာကိုကျွန်တော်တွေ့ရတာဖြစ်တယ်ဒါဆိုဒီနေ့ကျွန်တော်ပထမတစ်ချက်ကယ်တင်နိုင်သောကယ်တင်ခြင်းဆိုတဲ့အရာလေးကျွန်တော်စဉ်းစားကြည့်နေတာဖြစ်တယ်ဆိုတော့ကျွန်တော်တို့ဘဝမှာကယ်တင်သောကယ်တင်ရှင်ဆိုတော့ကယ်တင်ဖို့လိုအပ်တဲ့အခြေအနေဆိုတာကဒါကျွန်တော်တို့လောကမှာဟောကျွန်တော်တို့လည်းကြားဘူးသိဘူးတလောက်ရှိမယ်အခြေအနေအမျိုးမျိုးထဲမှာရှိမယ်ဒါဆိုကယ်ဖို့လိုအပ်တဲ့သူတွေကဘယ်လိုလူတွေလဲဆိုတော့မိမိကိုယ်တိုင်မိမိရဲ့ခွန်အားမိမိရဲ့ဉာဏ်ပညာကျွန်တော်တို့ကိုယ်တိုင်လှုပ်ဆောင်လို့မရတော့ဘူးကျွန်တော်တို့မလှုပ်နိုင်တဲ့လူအစွမ်းစားနဲ့မနိုင်တော့ဘူးကိုတယောက်တည်းမနိုင်တော့ဘူးသို့မဟုတ်ရင်လည်းကျွန်တော်တို့ဘာလဲကိုမိသားစုလောက်နဲ့မရတော့တဲ့အနေအထားမျိုးမှာဆိုတော့ကျွန်တော်တို့ဘာလို့လဲဆိုကျွန်တော်တို့ကိုကူမဲ့သူကယ်မဲ့သူလိုတာဖြစ်တယ်ကူမဲ့သူကယ်မဲ့သူလိုတာဖြစ်တယ်ဆိုတော့လူဘဝမှာကျွန်တော်အသက်ရှင်တဲ့အခါမှာအခြေအနေအမျိုးမျိုးရှိတဲ့အထက်မှာကျွန်တော်တို့လှုပ်နိုင်စွမ်းရှိတဲ့ကျွန်တော်တက်စွမ်းနိုင်တဲ့ကျွန်တော်တင်ယူတဲ့အရာတွေအများကြီးရှိတယ်လို့တချို့သောကိစ္စတွေကလူရဲ့အုံနောက်နဲ့လူရဲ့စဉ်းစားတဲ့အရာနဲ့မလုံနိုင်တဲ့အကန့်အသတ်ကိုကြော်လွန်တဲ့အခြေအနေတွေလည်းအများနဲ့ရှိတာဖြစ်တယ်။ဆိုတော့ဒါကိုဒီလိုအခြေအနေရှိနေတဲ့ကျွန်တော်လူသားတွေကိုတည်တော်မူသောဘုရားသခင်ဟာဒီအကန့်အသတ်ချက်ရှိခြင်းနဲ့မှကျွန်တော်ကြဆုံခြင်းဟာလည်းကျွန်တော်ကျမ်းစာကြည့်တယ်ဆိုရင်ဘုရားကကောင်းကင်ဘုရင်ဘုရားလူတွေကိုဖန်ဆင်းတဲ့ကျွန်တော်တို့ကိုချစ်တော်မူသောဘုရားကဒီအထက်မှလူတွေကိုကြဆင်းဖို့ရန်ဆုံးရှုံးဖို့ရန်ထားတာတော့မဟုတ်ဘူး။ကျွန်တော်တို့ကိုအောင်မြင်ဖို့ယံဘုရားသခင်ထားတာဖြစ်တယ်တက်ဆွမ်းနိုင်ဖို့ဘုရားနဲ့အတူတူဘုရားဘုန်းနဲ့အသက်ရှင်နိုင်ဖို့ထားတာဖြစ်တယ်ဒါပေမဲ့ကျွန်တော်တို့ကအပြစ်တရားကြောင့်ဒီနေ့ကမ္ဘာလောကကြီးဟာလူသားတွေဟာအကန့်အသတ်တစ်ခုထဲမှာကျွန်တော်တို့အန်ဒီကြဆင်းနေကျွန်တော်တို့ဆုံးရှုံးနေလူအနေနဲ့မနိုင်တဲ့အရာတွေရှိတယ်ဒါကိုသိတဲ့ဘုရားကဝမ်းသာစရာကောင်းတာကဘာလဲဆိုတော့ကျွန်တော်တို့လူသားအားလုံးကျွန်တော်တို့လောကမှာအသက်ရှင်နေလူမျိုးအားလုံးဒီကျွန်တော်တို့ခွန်အားနဲ့မတက်နိုင်တဲ့အခြေအနေထဲမှာကယ်နိုင်သောကူနိုင်သောကယ်လွတ်နိုင်မဲ့နီလန်တခုဖျားရှင်လုတ်ပေးလိုက်တယ်အဲ့တော့ကဘာလဲဆိုတော့ဖျားကိုယ်တိုင်ကဒီကျွန်တော်တို့ကမ္ဘာလောကအတွက်သခင်ယေရှုခရစ်တော်ကိုဆေလွတ်လိုက်တယ်လူစားတိခံပြီးတော့မှလောကမှာမွေးဖွားဖို့ယေရှုကိုဆေလွတ်တာဖြစ်တယ်ဆိုတော့ဒီလောကမှာဆေလွတ်လိုက်တယ်ဒါကြောင့်အပေါ်ပိုင်းမှာကျွန်တော်တို့ကြည့်တယ်ဆိုရင်ဘာတွေ့ရလဲဆိုတော့ဆင်းရဲဒုက္ခအခြေအနေအမျိုးမျိုးထဲမှာအလွန်ဝမ်းမြောက်စရာတဲ့င်းကကျွန်တော်တို့ကိုကယ်တင်ခြင်းအဖို့လာငါအဖို့အလုံးကယေရှုခရစ်တော်မွေးဖွားခြင်းခံလာတယ်ဆိုတာကျွန်တော်တွေ့ရတာဖြစ်တယ်ဆိုတော့ဒီနေ့ချစ်တော်ကြီးကိုမောင်နှမတို့ပထမတစ်ချက်အနေနဲ့ကျွန်တော်ပြောချင်လဲဆိုတော့
ျွန်တော်တို့ဘဝမှာကျွန်တော်တို့မိသားစုမှာကျွန်တော်တို့ရဲ့အခြေအနေတွေမှာကျွန်တော်တို့ငွေကြေးပိုင်းမှာဒါမှမဟုတ်ကျွန်တော်တို့ရဲ့ဘယ်ကဏ္ဍမှာလဲကိုယ့်ရဲ့ခွန်အားအစွမ်းတစ်ခုခုထက်မတက်နိုင်တော့ဘူးဒီအရာကကြော်လွန်နဲ့ကြီးမားတဲ့ဆိုရင်အဲ့ဒီအခြေအနေမှာကျွန်တော်တို့ဟာရှုံးဖို့မဟုတ်ဘဲနဲ့မျောလင့်စရာရှိတော်သူတွေဖြစ်တယ်။ဘာကြောင့်လဲဆိုတော့ဒီအခြေအနေတွေကိုကြော်လွန်တဲ့အခြေအနေတွေရဲ့အထက်မှာကူညီနိုင်သောမဆနိုင်သောကဲတင်နိုင်သောအရှင်လူကျွန်တော်တို့မှာရှိတာဖြစ်တယ်။ဆိုတော့ကဲတင်ဖို့လိုအပ်သောသူတွေကဘယ်လိုလူတွေလဲဆိုအရှင်းဆုံးကျွန်တော်ပြောမယ်ဆိုဒုက္ခရောက်သောသူဒုက္ခရောက်သောသူတေဘင်းနဲ့ကြုံတဲ့သူတွေမိမိဟာနဲ့မိမိမလွတ်မြောက်သောသူတွေဟာကဲတင်ဖို့လိုအပ်သောသူတွေဖြစ်တယ်။ဒီနေ့ဖခင်ဟာကျွန်တော်လောကမှာအသက်ရှင်တဲ့အခါမှာကျွန်တော်တို့ရဲ့ကန့်သက်ချက်ကျွန်တော်တို့လူစွမ်းနဲ့ကြော်လုံပြီးမလုံနိုင်တဲ့အရာတွေအပေါ်မှာဖခင်ဟာကယ်တင်နိုင်သောကယ်တင်ရှင်ဖခင်ဖြစ်တယ်ဆိုတာကိုကျွန်တော်နားလည်ဖို့ဒီနေ့ကျွန်တော်အစ်တတပံပြန်လဲခွန်အားယူဖို့ကျွန်တော်အနေနဲ့ဝေငှချင်တာဖြစ်တယ်။ဆိုတော့ဒါကြောင့်ဖခင်ကိုကျွန်တော်ရှုမြင်တဲ့အခါမှာကျွန်တော်တို့ကိုးကွယ်ယုံပဲ။အော်ဖခင်ကြောင့်သွားယုံပဲ။ဘာသာတစ်ခုလောက်အแทမှာဘာသာရေးအแทမှာကျွန်တော်တို့ဟိုပျော်တယ်၊ကျေနပ်တယ်ဆိုတဲ့တစ်ခုတည်းမှမဟုတ်ဘဲနဲ့ကျွန်တော်ရဲ့လက်တွေ့ဘဝအแทမှာကျွန်မရဲ့လက်တွေ့ဘဝအแทမှာကျွန်တော်တို့ရဲ့လက်တွေ့မိသားစုတွေမှာဒီအချိန်နေကျွန်တော်တို့ဒီအချိန်နေထဲကနေဖခင်ဟာကျွန်တော်တို့ကိုကယ်လွတ်နိုင်တယ်ကယ်တင်နိုင်တဲ့ဖခင်ကယ်လွတ်တဲ့ဖခင်ဆိုတာကိုကျွန်တော်တို့အแทကနေဒါကိုနားလည်ရင်းနဲ့ယုံကြည်ဖို့လိုတာဖြစ်တယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကိုကယ်လဲကယ်တဲ့ဖခင်ဖြစ်တယ်မထားခဲ့တဲ့ဘုရားသခင်ဖြစ်တယ်ဆိုတာကျွန်တော်တို့တွေ့ရတာဖြစ်ပါတယ်ဆိုတော့ဒါကြောင့်ကျွန်တော်တို့ဘုရားသခင်ကိုဒီနေ့တော့ဘလို့ပုံစံနဲ့ကျွန်တော်တို့ရှုမြင်မလဲဆိုတော့ကျွန်တော်တို့မတက်နိုင်သောအရာတွေကိုကယ်တင်နိုင်သောဘုရားဖြစ်တယ်အာမင်ဟာလေလုယာဆိုတော့ကျွန်တော်တို့မလုံနိုင်သောအရာတွေကိုကယ်တင်နိုင်သောဘုရားဖြစ်တယ်ဆိုတာကျွန်တော်တွေ့ရတာဖြစ်တယ်ဆိုတော့ဒုတိယတစ်ချက်ကပါလဲဆိုတော့အဲ့ဒီကယ်တင်နိုင်တဲ့ဘုရားဟာအရာအလုံးကိုတက်နိုင်တယ်ကျွန်တော်တို့သွားမေးမယ်ဘုရားဟာအရာအလုံးလုံနိုင်သလားလို့မေးရင်လူတိုင်းကဘာဖြစ်မလဲဖះဟာအရာအလုံးလုံနိုင်ပါတယ်ဖះဟာတချို့အရာတွေတော့တိတ်လုံနိုင်မှာမဟုတ်ဘူးဆိုတော့ကျွန်တော်ပြောမယ်အဲ့ဒါကတော့အကန့်အသတ်ရှိနေတဲ့အတွက်ကြောင့်ဖះမဖြစ်နိုင်ဘူးဖះဆိုတာအကန့်အသတ်မရှိဘူး तू ကအရာခတ်သိမ်းတက်နိုင်တယ်လုံနိုင်တဲ့တက်ဆွမ်းနိုင်တဲ့ဖះသခင်ဖြစ်တယ်ဒါကြောင့်ကျွန်တော်တို့အချိန်နေခတ်သိမ်းမှာသူ့ကိုကယ်တင်နိုင်သောအရှင်ဖြစ်ကျွန်တော်တို့ဒုတိယတစ်ချက်ကပါလဲဆိုတော့ယုံကြည်ဖို့လိုအပ်တာဖြစ်တယ်ဆိုတော့ရှင်ယောဟန်ခရစ်ဝင်ကျမ်းမှာကျွန်တော်တို့ခုနကဖတ်သွားတဲ့ကျမ်းစာမှာဘာတွေ့ရလဲဆိုတော့ယေရှုခရစ်တော်တပည့်တော်တွေနဲ့စကားပြောတဲ့အခါမှာသူတပည့်တော်တွေသူပြောတယ်ယခုမှစ၍လေးလလွန်လို့ရှိရင်စဘာရိပ်ရာကာလရောက်မယ်လို့သင်တို့ပြောတတ်တယ်တဲ့ဒါပေမဲ့ယေရှုကဘာပြောလဲဆိုတော့ဒါပေမဲ့ယခုငါပြောမယ်သင်တို့ကြည့်ပါတဲ့လေပြင်းတွေဟာဝင်းမဲ့နေပြီယခုပဲလေပြင်းတွေဟာဝင်းမဲ့နေပြီတဲ့အခုမျောကြည့်ပါလေပြင်းတွေဝင်းမဲ့နေပြီဆိုတော့ကျွန်တော်ရွာမှာကျွန်တော်တို့နေခဲ့တယ်ကျွန်တော်မျိုးကျဲတယ်မျိုးကျဲပြီးတော့မှပြိုးပင်တွေပေါက်လာတယ်ပေါက်လာပြီးရိတ်သိမ်းတဲ့ကာလအထိဆို4လအကျော်နောက်ပိုင်းမှာတော့ကျွန်တော်တို့ဒီတက်တူတဲ့ဟောဗာလဲဟောတက်တန်းနှုတဲ့စပားမျိုးတွေပေါ်ထွက်လာတယ်တနှစ်မှာ2သီးလောက်ကျွန်တော်စိုက်ချင်တဲ့အခါမှာ3လနဲ့ရိတ်နိုင်တဲ့အရာတွေအမျိုးမျိုးရှိတယ်ဒါပေမဲ့ပုံမှန်အားဖြင့်ကျွန်တော်တို့ဘိုးဘေးတွေငငယ်တွေကကျွန်တော်တို့ဖတ်မှဆိုစိုက်ခဲ့တာဗာလဲ4လအကျော်ဆိုဒါစပားရိတ်ရာကာလဖြစ်တယ်စပားဝင်းမဲ့တဲ့ကာလဖြစ်တယ်ဆိုတော့ဒီနေရာမှာကျွန်တော်ဗာယုံကြည်လဲဆိုတော့ယေရှုကစိမ့်လန်းနေတဲ့စိမ့်နေတဲ့ပြိုးခင်းကိုပြတာလည်းဖြစ်နိုင်တယ်ဆိုတော့စိမ့်နေတဲ့ပြိုးကင်းအပင်ပေါက်ပဲရှိသေးတဲ့ပြိုးကင်းကိုမြင်ပြီးတော့မှလူတွေကအဲ့ဒါကိုမြင်တဲ့အခါမှာကျွန်တော်တို့တာမန်လူတွေမှာနောက်လေးလကြော်တဲ့အခါမှာစပားရိပ်ရာကာလဖြစ်လာမယ်။ဒါပေမဲ့သခင်ယေရှုကဒီနေရာမှာသူ့ရဲ့ယုံကြည်ခြင်းအမြင်ကိုမြင်ခိုင်းတယ်။ဘာမြင်ခိုင်းလဲဆိုတော့သင်တို့ကတော့လေးလလွန်ရင်ရိတ်သိမ်းရာကာလဖြစ်မယ်လို့တော့ပြောတတ်ပေမဲ့သူဟာဖျားဖြစ်တယ်။ပြီးတဲ့အခါမှာဖျားကိုယုံကြည်ခြင်းနဲ့ကျွန်တော်တို့မြင်ရမယ့်အမြင်တစ်ခုကိုဒီနေရာမှာသင်ပေးတယ်လို့ကျွန်တော်အနေနဲ့ယုံကြည်တာဖြစ်တယ်။လေးလာလုံရင်မဟုတ်ဘဲနဲ့ယခုချိန်မှာပင်လင်လေပြင်းတွေဟာဝင်းမဲ့နေပြီဆိုတာကိုမြင်ဖို့လိုတာဖြစ်တယ်။ယုံကြည်ဖို့လိုတာဖြစ်တယ်။ဒီအရာကိုယေရှုကပြောပြနေတာဖြစ်တယ်။အာမင်။ဆိုတော့ဒီနေ့ဒီထဲကနေကျွန်တော်ဗာပြောပြခြင်းလဲ။ကျွန်တော်တို့ဘဝမှာကျွန်တော်တို့အခြေအနေတွေမှာဒီအခြေအနေယခုချိန်မှာတော့ဘာမှငါတို့ဖြစ်လာမှာမဟုတ်ဘူး။ငါတို့အတွက်ကောင်းဆုံးနေဟာအဝေးကြီးမှာရှိသေးတယ်။ဘာကြောင့်လဲဆိုတော့ဘယ်နဲ့နှစ်လောက်နေမှဘလောက်လောက်ကြာမှဆိုတဲ့စီမံကိန်းဒါကမှန်ပါတယ်ကျွန်တော်လောကမှာအသက်ရှင်တဲ့အခါမှာဒီစီမံကိန်းတွေကျွန်တော်တို့ချပြီးတော့မှအလုပ်တစ်ခုလုပ်ရအောင်မှစီမံကိန်းနဲ့ကျွန်တော်တို့လုပ်ရမယ်သွားရမယ်ဆိုတဲ့နေရာမှာထားခဲ့လို့မရဘူးမှန်ပါတယ်ဒါပေမဲ့ဒီနေ့ကျွန်တော်အစ်တတပံတစ်ဖက်ကလည်းကျွန်တော်တို့ယုံကြည်သူတွေအနေနဲ့ဖခင်ကိုကယ်တင်နိုင်တဲ့အသက်ရှင်တော်မူသောဖခင်ကိုယုံကြည်တဲ့သူတွေအနေနဲ့ကျွန်တော်ဘာယုံကြည်စေချင်လဲဆိုတော့လူအနေနဲ့တော့ဒါစီမံကိန်းတွေကျွန်တော်တို့ရှိပေမဲ့
ဖယားဟာကျွန်တော်တို့အနေနဲ့အဝေးကြီးဖြစ်သေးတယ်ဘယ်တော့မှဖြစ်လာမလဲဆိုတော့မျောလင့်ဖို့အဝေးဆုံးနေတဲ့အခြေအနေကိုဖယားသခင်ယခုပင်အဲ့ဒီအခြေအနေဟာစပြီးအလုံးလုံးနေပြီးပြင်ဆင်ပါဆိုတဲ့အရာမျိုးဖယားသခင်ကျွန်တော်တို့စကားပြောနေတာဖြစ်တယ်ဟာလေလုယာဆိုတော့ဒီနေ့ကျွန်တော်အသက်တာမှာကျွန်တော်တို့လက်ရှိကျွန်တော်ကြုံတွေ့တဲ့အခက်အခဲအကျက်တဲတွေအားလုံးကျွန်တော်တို့သိပြီးသားဖြစ်တယ်ကျွန်တော်တို့အနေထားတွေနော်ကျွန်တော်အလုတ်ကိုင်းနော်ကျွန်တော်တို့အခြေအနေထားအမျိုးမျိုးတည်းမှာကျွန်တော်တို့ဖြတ်တန်းနေတယ်။ဒါတွေဟာအခြေအနေတွေပြောင်းလဲလာဖို့အကောင်းဆုံးဖြစ်လာဖို့ငါမိသားစုငါလုပ်ငန်းတွေဘယ်တော့မှပြန်လဲပတ်မှာလဲဘလို့အလုတ်ကောင်းနေအရင်လိုအရာတွေဘလို့ပြန်ရမလဲလို့ကျွန်တော်တို့စဉ်းစားနေတဲ့အချိန်မှာအဝေးကြီးဖြစ်နေတာလည်းဖြစ်ကောင်းဖြစ်နေတယ်။ဒါပေမဲ့ယေရှုခရစ်တော်ဘုရားကပြောတယ်ကျွန်တော်တို့ကိုဖန်ဆင်းတဲ့အရာအလုံးတတ်နိုင်တဲ့ဘုရားကပြောတယ်ယခုပင်လေပြင်းတွေဟာဝင်မဲ့နေပြီ။ဟာလေလုယာဘုရားသခင်နာမဘုန်းကြီးပါစေ။ဆိုတော့ဒီနေ့ကျွန်တော်ကောင်းစင်မှာပြောတဲ့အတိုင်းကဲတင်နိုင်သောဖခါကိုယုံကြည်ခြင်းကဲတင်နိုင်သောဖခါကိုယုံကြည်ပါနော်ဆိုတော့ဒီနေ့ဖခါကိုယုံတယ်ဒီနေ့ယုံကြည်ခြင်းအကြောင်းကျွန်တော်နည်းနည်းပြောချင်တယ်ဆိုတော့ကျွန်တော်လောကမှာလူတယောက်ရဲ့ဘဝမှာအောင်မြင်မှုတွေကိုစွခူးနိုင်ဖို့နော်ကျေနပ်နိုင်ဖို့ကျွန်တော်တို့လူရပန်းနိုင်ကိုသွားဖို့ဆိုရင်ဘာလို့လဲဆိုတော့ကျွန်တော်လဲစာတွေတော်တော်ဖတ်ဘူးတယ်ဆိုတော့ဖတ်ခဲ့တယ်ဆိုတော့ဘာလို့လဲဆိုတော့မိမိကိုယ်ကိုယုံကြည်မှုရှိရမယ်နော်မိမိကိုယ်ကိုယုံကြည်မှုရှိရမယ်မိမိကိုယ်ကိုယုံကြည်မှုမရှိမှတော့ဘာမှသွားမလုပ်နဲ့တဲ့အစတည်းကမယုံကြည်တဲ့အတွက်ကြောင့်လုံရင်လည်းအောင်မြင်မှာမဟုတ်ဘူးလို့ပညာရှင်တွေစာရေးဆရာတွေတော်တော်များများဒီလိုပဲပြောတယ်ဘာကြောင့်လဲငါလုံနိုင်တယ်ငါကိုယ်ငါယုံကြည်မှုရှိရမယ်ဆိုတဲ့အရာတတော်လေးဒါကကျွန်တော်တို့စိတ်အားငယ်တဲ့သူတွေနော်ကျွန်တော်တို့ဗာလဲကိုယ့်အနေကိုလှုပ်ဖို့ရန်အတွက်အားမရှိဘူးလို့ခံစားတဲ့ယုံကြည်မှုရှိရမယ်ငါလုံနိုင်မယ်ဒီကိစ္စတွေငါဖြေရှင်းနိုင်မယ်ဆိုတဲ့ယုံကြည်မှုရှိမှပဲခမရအောင်မြင်မှာဖြစ်တယ်ဆိုပြီးတော့မှပြောတာဖြစ်တယ်ယုံကြည်ချောင်းမှတွေ့တာဒါကဘာကိုယုံတာလဲဆိုတော့မိမိကိုယ်ကိုမိမိယုံတာဖြစ်တယ်မိမိကိုယ်ကိုမိမိယုံတယ်မိမိရဲ့ညံအစွမ်းစယုံတယ်တိမ်မြုပ်နေတဲ့ငါအထဲမှာရှိတဲ့အစွမ်းစတွေထွက်လာမယ်ငါမမြင်သေးပေမဲ့ငါမသိသေးပေမဲ့ငါအထဲမှာရှိတဲ့တခုခုကဒီကိစ္စတွေကိုငါစွမ်းဆောင်နိုင်မယ်ဆိုတော့မိမိကိုယ်ကိုယုံကြည်တဲ့ယုံကြည်ခြင်းမျိုးရှိတယ်နောက်တစ်ခုဘာလဲယုံကြသေးလဲဆိုတော့ကျွန်တော်တို့ပိုင်ဆိုင်တဲ့ပစ္စည်းဥစ္စာအပေါ်မှာငွေကြေးအပေါ်မှာကျွန်တော်ယုံတာငါမှဒါရီဒါရီရှိသေးတာပဲဗန်ထဲမှာဒီပတ်စံတွေရှိတာပဲငါရဲ့အဖေမိမှာဒီငွေကြေးရှိတာပဲဆိုတော့အဲ့ဒီအရာပေါ်မှာကျွန်တော်တို့ယုံယုံနေအခြေအနေတွေဆိုးလာရင်ငါမှဒါရီဒါရီရှိသေးတဲ့အတွက်ဒီအရာတွေအပြင်ငါဖြည့်ရှင်းနိုင်မှာပါဆိုတော့ယုံကြည်မှုတစ်မျိုးလည်းရှိတယ်နောက်တစ်ခုကဘာလဲဆိုတော့ကျွန်တော်တို့အတိကျွန်တော်တို့တတ်ထားတဲ့နားလည်ထားတဲ့ပညာတွေပေါ်မှာကျွန်တော်ယုံတာဖြစ်တယ်နိယမာရီနားလည်ထားတယ်အခြေအနေတွေကိုသိထားတယ်အတွေ့အကြုံတွေရှိထားတယ်အဲ့ဒီຢာတွေပေါ်မှာကျွန်တော်တို့ယုံပြီးတော့မှတီဆောက်တာလည်းဖြစ်တယ်တီဆောက်တယ်ဆိုတော့ဒါကအရန်ကောင်းပါတယ်ကျွန်တော်အရန်ကောင်းပါတယ်လောကမှာကျွန်တော်ရှိတဲ့အခါမှာဒါလိုအပ်ပါတယ်ဒါပေမဲ့တခါတလေကျွန်တော်မြင်မိတဲ့အရာတစ်ခုကပါလဲမိမိကိုယ်ကိုအရန်ယုံကြည်မှုရှိရှိနဲ့လှုပ်လာတဲ့သူအောင်မြင်ခဲ့တဲ့သူတွေလည်းများစွာရှိတယ်လို့တချို့လူတွေကကိုယ့်ဟာနဲ့ကိုယ်ယုံကြည်ခြင်းနဲ့အကောင်းဆုံးလုပ်ခဲ့ပေမဲ့အဲ့ဒီယုံကြည်တယ်လို့ဖြစ်မလာတဲ့သူတွေလည်းမြောင်များစွာရှိတယ်။ကြဆင်းလာတာဖြစ်တယ်။ငါအရင်ယုံကြည်ခဲ့တဲ့အရာငါလုပ်ခဲ့တဲ့အရာတွေကြဆုံးသွားဖြစ်နေတယ်။ကျွန်တော်တို့မိခွန်အားထားတဲ့ငွေကြေးပညာတွေလည်းတခါတလေအလုံးမဖြစ်တဲ့အချိန်တွေကျွန်တော်တွေ့တာဖြစ်တယ်။ဆိုတော့ဒီနေ့ကျွန်တော်ပြောပြချင်တာကဒါတွေကောင်းပါတယ်။ကျွန်တော်ဒါတွေကိုသုံးရမှာပါ။ပညာတွေသင်ရမှာပါ။မိမိကိုယ်ကိုကျွန်တော်စိတ်တက်ပိုင်းဆိုင်ရာလမ်းဆန်းနေဖို့ကျွန်တော်ပြုပြင်ရမှာပါ။တည်ဆောက်နေရမှာပါ။ဒါပေမဲ့ဒီနေ့ကျွန်တော်ပြောချင်တာကပါလေ။ကျွန်တော်ယုံကြည်သူများအနေနဲ့ဘုရားသခင်ကဘာပြောလဲဆိုတော့မိမိကိုယ်ကိုယုံဖို့မပြောထားဘူးလို့ကျွန်တော်တို့ယုံကြည်တယ်။ပြီးတဲ့အခါမှာကျွန်တော်ပိုင်ဆိုင်တဲ့ပိုင်ဆိုင်ထားတဲ့အရာတစ်ခုခုစီးစိမ်ဥစ္စာလားပညာလားအတွေ့အကြုံလားအဲ့ဒီအပေါ်မှာမိခိုပြီးတော့အသက်ရှင်ဖို့လေဘုရားသခင်အလိုမရှိဘူးလို့ကျွန်တော်ယုံကြည်တာဖြစ်တယ်။နားလည်ဖို့ဘုရားကောင်းကြီးပေးပါစေ။အဲ့လိုပြောတဲ့အခါမှာကျွန်တော်ပိုင်ဆိုင်တဲ့အရာကျွန်တော်တန်ဖိုးမထားတာမဟုတ်ဘူး။ဆိုတော့ဒီအရာတွေဟာကျွန်တော်သုံးဖို့ဖြစ်တယ်။လိုအပ်လာရင်သုံးဖို့အသုံးပြုဖို့ကျွန်တော်တို့ဘုရားထည့်ပေးထားတယ်ပြင်ဆင်ထားတယ်ဆိုတော့ကျွန်တော်တို့ယုံကြည်ရမယ့်အရာကဖခင်ပေါ်မှာဒါကြောင့်ဒီသလုံးဆိုကျွန်တော်ပါတော်စဉ်းစားလို့မိမိကိုယ်ကိုယုံကြည်မှုမရှိတော့သူများကျမ်းစာထဲမှာအောင်မြင်ကြတယ်ဟာလေလုယာဆိုတော့ဒီမှာတယောက်ယောက်တော့သူသင်ဟာကိုယ့်ကိုယ်ကိုယုံကြည်မှုတိတ်မရှိဘူးအားငယ်တတ်တဲ့သူဖြစ်တယ်ဆိုရင်ကျွန်တော်ဒီနေ့ပြောပြရစီသင်အောင်မြင်နိုင်တယ်ကိုယ့်ကိုယ်ကိုယုံကြည်မှုမရှိပင်ပဲအောင်မြင်နိုင်တယ်ဘလို့နီးလန်းနဲ့အောင်မြင်နိုင်မလဲကဲတင်နိုင်သောဖခင်ကျွန်တော်တို့ကိုကယ်လွတ်နိုင်တဲ့ဘုရားကိုယုံကြည်ပါအောင်မြင်နိုင်တာဖြစ်တယ်။ဟာလေလုယာဆိုတော့ကျမ်းစာမှာကျွန်တော်ကြည့်တဲ့အခါမောရှေအကြောင်းကျွန်တော်တွေ့ရတယ်။နော်ဆိုတော့မောရှေဟာအေဂုတ်တုပြည်မှာနော်
ဆိုတော့ तू ဟာကျွန်ဘဝကနေမွေးလာပေမဲ့နန်းတော်ထဲမှာပြုစုခြင်းခံတယ်ကျွန်တော်ပြောမယ်နော်ကျွန်တော်တို့ပြုစုခြင်းခံတဲ့နေရာကကျွန်တော်တို့ကျင်လေတဲ့နေရာကကျွန်တော်တို့စိတ်ဓာတ်ကိုအမြဲတမ်းလွှမ်းမိုးတယ်ကျွန်တော်တို့ကိုပြောင်းလဲစေကျွန်တော်စိတ်ကိုအပြောင်းလဲလုပ်ပေးတယ်ဆိုတော့မောရှေကနန်းတော်ထဲမှာကြီးပြင်းစီတယ်သူ့ကိုရေထဲမှာဟိုပါလဲဟိုသူ့မျောတဲ့အခါမှာ तू ဟာနန်းတော်ထဲရောက်သွားတယ်ဆိုတော့ကျမ်းစာမှာဖတ်ကြည့်တဲ့အခါမှာနန်းတော်ထဲမှာကြီးပြင်းချင်းခံတဲ့အခါမှာသူ့ရဲ့ပတ်ဝန်းကျင်မှာသူမြင်တွေ့ရတဲ့အရာတွေကအားငယ်တဲ့သူတွေမတွေ့ရဘူး။သူမြင်တွေ့ရတဲ့နေရာဟာအလွာနဲ့ပြောမယ်ဆိုရင်ကျွန်တော်ကမ္ဘာမြေကြီးမှာအလွာတွေအမျိုးမျိုးရှိတယ်လေ။မူကြီးမဲရအလွာပြီးတဲ့အခါမှာကျွန်တော်လူလက်တန်းစားပြီးတဲ့အခါကျွန်တော်တို့အောက်ခြေလူတန်းစားဆိုတော့အမျိုးမျိုးရှိတယ်။တတိယတကြွေဆိုတဲ့အလွာတွေရှိတယ်။ဒီမောရှေရောက်တဲ့သူပြုစုခြင်းခံတဲ့နေရာကပါလေ။သူပြုစုခြင်းခံတဲ့နေရာကတကယ်ကျွန်တော်တို့လောကနိုင်ငံမှာဆိုရင်သူ့အတွက်အကောင်းဆုံးဖြစ်တဲ့ပတ်ဝန်းကျင်ဖန်တီးထားတဲ့နေရာဖြစ်တယ်။အဲ့ဒီနေရာမှာသူရှိတဲ့အခါမှာသူ့အနေနဲ့သူယုံကြည်မှုရှိတယ်။သင်ရတဲ့ပညာကလည်းအကောင်းဆုံးကျောင်းဖြစ်နိုင်တယ်။သင်ထားတဲ့အတတ်ပညာအားလုံးကလည်းအကောင်းဆုံးဖြစ်နိုင်တယ်။ဆိုတော့ကျမ်းစာကဘလောက်တောင်ပြောလဲဆိုမောရှေကနှုတ်သက်တိလက်သက်တိနဲ့ပြည့်စုံတဲ့သူတစ်ယောက်ဖြစ်တယ်။ဆိုတော့အဲ့ဒီအချိန်တွေထဲမှာသူရှိတယ်။ဒါပေမဲ့ချစ်တော်ညီကိုမောင်နှမတို့မောရှေကိုဖျားသခင်ဒီမှာမွေးဖွားစေတာကဖျားရဲ့အကြံစီကပါသူ့အားဖြင့်ဒီမှာကြီးစွာသောများစွာသောလူတွေဟာသူ့အားဖြင့်ဒီအေကုတ်တုကနေလွတ်မြောက်လာဖို့အတွက်ဘုရားရဲ့အကြံစီဖြစ်တယ်။မောရှေကသူ့ကိုယ်သူအယံယုံကြည်တဲ့လုံနိုင်တယ်လို့ထင်တဲ့အချိန်မှာအဲ့ဒီကိစ္စတွေကိုပြီးမြောက်အောင်သူမစွမ်းဆောင်နိုင်ခဲ့ဘူးဆိုတာကျွန်တော်တွေ့ရတာဖြစ်တယ်။ဆိုတော့ဘုရားကအဲ့ဒီထဲကနေကျွန်တော်အားလုံးသိပြီးသားဆိုတော့ तू ဟာယုံကြည်မှုရှိတယ်စိတ်လည်းမြန်မယ်လက်လည်းမြန်မယ်အတတ်ပညာလည်းရှိမယ်နောက်အားချင်ရင်လည်းတော့အတတ်နိုင်ဆုံးသူပြုစုခြင်းခံနေရသူ့စိတ်ကိုပြောင်းအများကြီးမြင့်တင်ပေးတဲ့အခါမှာเนาะသူတို့လူမျိုးတွေကိုဟိုမှာညင်းဆဲတာတွေ့တယ်မတရားတာတွေ့တဲ့အခါမှာသူဝင်ပြီးတော့ဖြေရှင်းလိုက်တယ်လက်လွန်သွားတဲ့အခါမှာနောက်ဆုံးမှဖြစ်လဲအဲ့ဒီကနေစပြီးတော့မှဟာငါအပြစ်ရှိသွားပြီငါမားသွားပြီဆိုတော့ချက်ချင်းပါဖြစ်လဲသူ့ရဲ့အခြေအနေကပြောင်းလဲသွားတယ်ကန္နာယမှာရောက်သွားတယ်ဟိုကမူကြီးမက်ရဒီနန်းတော်ထဲမှာပြုစုခြင်းခံတဲ့ဘဝကနေရံပြေဘဝဖြစ်သွားတယ်ကန္နာယမှာရောက်သွားတယ်ဆိုတော့တူတူပြောမယ်ဆိုရင်အဲ့ဒီမှာနှစ်ပေါင်းများစွာသူหนีပြီးတဲ့အခါမှာသူหนีပြီးတဲ့အခါမှာမောရှေစီမှာပျောက်ဆုံးသွားတာတခုရှိတယ်အဲ့ဒါဘာလဲဆိုတော့မိမိကိုယ်ကိုယုံကြည်ခြင်းပျောက်ဆုံးသွားတယ်မိမိကိုယ်ကိုယုံကြည်ခြင်းပျောက်ဆုံးသွားတယ်ငါအလုံးနိုင်မယ်ငါတက်နိုင်မယ်ဆိုတော့အရင်တုန်းကသူကျင်လေခဲ့တဲ့ပတ်ဝန်းကျင်သူတက်ဆွမ်းနိုင်မယ်ဆိုတဲ့အရာတွေပျောက်ဆုံးသွားတယ်ဘာကြောင့်ကျွန်တော်ပြောနိုင်တယ်လဲဆိုတော့ဖျားသခင်ကသူ့ကိုခေါ်တဲ့အခါမှာမောရှေနော်အဲကုတ်တုကိုသွားပြီးတော့မှဒီလူတွေကိုကယ်ထုတ်ဖို့ရင်မင်းသွားရမယ်လို့ပြောတဲ့အခါမှာမောရှေကဘာပြောလဲကိုတော့မဖြစ်နိုင်တော့ဘူးကိုတော့မဖြစ်နိုင်တော့ဘူးကျွန်တော်ဟာတဲ့စကားထစ်တော်သူဖြစ်တယ်သူ့ဟာနဲ့သူအားကြီးတယ်ငါကိုငါယုံကြည်တယ်တတ်နိုင်တယ်ဆိုတဲ့အချိန်မှာဖះအလုံးမလုပ်ဘူးဆိုတော့ကျွန်တော်သဘောကျလို့ပြောဖို့ပါတယ်ဆရာတယောက်ဘာပြောလဲဆိုတော့ तू ကအပြောလဲတော်ကောင်းတော့အော်မောရှေကိုတဲ့ဖះသခင်ကပြောတဲ့အခါကျတော့ကျွန်တော်စကားထစ်တော်သူဖြစ်တယ်စကားအထစ်တော်သူဖြစ်တယ်ဆိုတော့အာနဲ့ဘုရားသခင်ကအေးငါကြိုက်တယ်တဲ့စကားထစ်တာအောင်မှငါပူကြိုက်တာမထစ်ဘဲနဲ့တွက်လို့ရှိရင်မပြောခိုင်းတာတွေရှောက်ပြောနေအောင်ဆိုတော့သူ့ဘဝမှာကျွန်တော်မလုံးနိုင်တော့ဘူးလို့ထင်တဲ့အချိန်မှာဘုရားသခင်သူ့ကိုရွေးကောက်တာဖြစ်တယ်ဟုတ်ပြီအခုတော့အဆင်ပြေတယ်မင်းအแทမှဘာမှမရှိတော့ဘူးဒါပေမဲ့အခုဘုရားသခင်ကဗာလဲငါ့ကိုယုံကြည်ခြင်းနဲ့အစားအလုပ်လုပ်ရမယ်ဆိုတဲ့အကြောင်းမောရှေကိုသင်ပေးတာဖြစ်တယ်ဘုရားရှင်နာမဘုန်းကြီးပါစေဒါကြောင့် तू ကပါလေအကုတ်တုမှာပြန်သွားတဲ့အခါမှာမိမိကိုယ်ကိုယုံကြည်ခြင်းနဲ့သွားတာမဟုတ်တော့ဘူးဖယားသခင်ကိုယုံကြည်ခြင်းနဲ့သွားတာဖြစ်တယ်ဘုရားရှင်နာမဘုန်းကြီးပါစေဒီနေ့ကိုယ့်ကိုယ်ကိုယုံကြည်မှုမရှိလို့ဒီယုံကြည်ခြင်းတီဆောက်ပေမဲ့လှုပ်ပေမဲ့အလွယ်လဲချော်ချော်ဖြစ်နေတယ်မျောလင်းစရာတိတ်မရှိတဲ့ကျွန်တော်တို့အခြေအနေတွေထဲမှာကဲတင်နိုင်တော့ဘုရားကိုယုံကြည်ပါမောရှေသွားတဲ့အခါမှာ तू ကောင်းကောင်းသိလိုက်ပြီ तू သွားတာဟာသူ့ရဲ့အရင်တုန်းကသင်ခဲ့တဲ့စစ်ပညာတွေကြောင့်မဟုတ်ဘူးနန်းတွင်းမှာတက်ခဲ့တဲ့ပညာတွေအတွေးခေါ်တွေကြောင့်မဟုတ်ဘူးဒီနေ့ तू သွားတာတခုပဲသူ့ကိုစေလွတ်တော်ဖျားသူ့ကိုစေလွတ်တော်ဖျားဆိုတော့မီးလောင်နဲ့ခြုံဖို့ကနေပြီးတော့မှစကားပြောတဲ့ဖျားငါဖြစ်တဲ့အတိုင်းငါဖြစ်တယ်လို့ပြောတဲ့ဖျားကစေလွတ်တဲ့အတွက်ကြောင့် तू သွားတဲ့တခုတည်းသောသူ့အထက်ကရာကပါလဲဖျားသခင်ကိုတော့ပါမဖြစ်မယ်ကိုတော့ကျွန်တော်နဲ့အတူရှိမယ်ဖျားကလည်းပြောငါမင်းနဲ့အတူရှိမယ်နမိတ်လက္ခဏာအများကြီးလုပ်တယ်မောရှိကိုဘုရားရှင်ကယ်လွတ်လာတယ်။သူနဲ့လူအုပ်ကြီးကိုဘုရားရှင်ကယ်လွတ်လာတယ်။ဟာလေလုယာ။အင်အားကြီးလာပါတယ်ဆိုတော့အေကုတ်တုတကက်အင်ပါယာကြီး၊ဖာယောဘီရဲ့အင်ပါကြာအင်ပါယာကြီးကနေပြီးတော့မှဘုရားရှင်ကယ်လွတ်လာတယ်။ဆိုတော့ဗာလဲဒီနေရာမှာကျွန်တော်ဗာပြောပြချင်တယ်။မိမိကိုယ်ကိုယုံကြည်တာမဟုတ်ပဲဘုရားကိုယုံကြည်ခြင်းနဲ့ဘုရားသခင်ပို့ဆောင်တာဖြစ်တယ်။အာမင်။ထုတ်လာတဲ့အခါမှာကျွန်တော်အားလုံးသိပြီးသားအရှိမပင်လဲ
နော်အနောက်မှာအော်ဂျန်သူလိုက်လာပြီဒီလူအုပ်ကြီးရဲ့ကြားထဲမှာဘာအလုပ်ရမလဲဘာရှေ့ဆက်ရမလဲမစင်းစားနိုင်တဲ့အချိန်မှာဘာစီမံကိန်းမှလည်းမရှိဘူးအတွေ့အကြုံလည်းမရှိတာသေးဘူးပင်လယ်ကိုဖျက်ကူးတဲ့အတွေ့အကြုံဒါပေမဲ့ဘုရားသခင်ဟာကယ်တင်နိုင်သောဘုရားအဲ့ဒီဖျက်တမ်းရတဲ့အသက်ဘေးနဲ့ကြုံတဲ့အကုန်လုံးအမျိုးပြုံးမဲ့အခြေအနေကနေဘုရားသခင်ဟာတမဟုတ်ချင်းမှဘာလို့လဲကယ်တင်နိုင်သောဘုရားဖြစ်တယ်ဘုရားရှင်နာမတော့ပုံကြည့်ပါစေဆိုတော့ဒါကြောင့်ကျွန်တော်ဒီနေ့ဘာပြောချင်လဲဆိုတော့ကျွန်တော်ဘဝအတ္တမှာဖယားဟာကျွန်တော်တို့ကိုကယ်နိုင်တယ်အာမင်ဆိုတော့တခါတလေကျွန်တော်စိတ်အားကြီးတယ်စိတ်တက်ကြွတာကောင်းပါတယ်တမန်တော်ရှင်ပေါလုကလည်းဘာပြောငါဟာတဲ့စိတ်အားကြီးခဲ့တဲ့သူဖြစ်တယ်အရင်တော့ငါစိတ်အားကြီးတဲ့သူဖြစ်တယ်သူများထက်ငါပိုကြိုးစားတယ်စံစာလာသူများထက်ငါပိုရတယ်အားကြီးခဲ့တယ်ဒါပေမဲ့အဲ့ဒီအရာအားလုံးငါတို့အားကြီးခြင်းငါတို့လုံနိုင်စွမ်းအားလုံးကဖယားရှိမှဘာမှမဟုတ်ဘူးဆိုတော့အခုတော့ငါဟာတဲ့ငါစူးစမ်းတယ်လုံနိုင်တယ်ဒါပေမဲ့ငါလုံတာမဟုတ်ဘူးတဲ့ဖယားသခင်ကိုယုံကြည်ခြင်းအပြင်ငါအแทးမှရှိတော်သူကလုံတယ်ဖယားရှင်နာမပုံကြည့်ပါစေကျွန်တော်အရန်သဘောကြားတဲ့နောက်တစ်ယောက်ရှိသေးတယ်သူကဘာလို့လဲဆိုတော့ PDU ကျမ်းစာမှာကျွန်တော်ကြည့်တာတပည့်တော်တွေထဲမှာ PDU ဟေးဆိုရင်ပီတာဟေးဆိုကျွန်တော်တို့ကြည့်လိုက်တဲ့အခါမှာ तू ကတောင်းတောင်းမြည်ပဲ तू ကတောင်းတောင်းမြည်ပဲအော်စိတ်မြန်လက်မြန်ရှိတယ်ကျမ်းမာတယ်တန်ဆွမ်းတယ်သွာလာနိုင်တယ်လှုပ်ရှားနိုင်တဲ့သူဖြစ်တယ်ဆိုတော့အာဒါကြောင့်သူကသခင်ယေရှုခရစ်တော်နာမှာတပည့်တော်တွေနေကြတဲ့အခါမှာပေတရုကတခါတော့သူပါပြောလဲကိုတော်ကိုတော်နဲ့ကျွန်တော်အတူရှိမယ်ကိုတော်တို့ကျွန်တော်အသက်တောင်ပေးရတယ်ကျွန်တော်လုံနိုင်တယ်သူ့ရဲ့စိတ်အားကြီးခြင်းကသူ့ကိုတွန်းပို့တယ်နောက်ဆုံးသခင်ယေရှုခရစ်တော်ကျွန်တော်အပြစ်အတွက်အနှံ့ခြင်းကိုခံဖို့အဖမ်းခံတဲ့အခါမှာပေတရုရဲ့စိတ်အားကြီးခြင်းကသူ့အထက်မှာယုံကြည်မှုရှိခြင်းကရဲရင်ခြင်းကဘာဖြစ်လဲတခြားသူတွေထွက်ပြေးတဲ့အချိန်မှာတော့သူတိတ်မပြေးရှာဘူးကျွန်တော်ယေရှုနောက်မှာတတ်နိုင်တဲ့လောက်ကပ်ပြီးတော့မှမယောင်မလဲနဲ့ပါသွားတာဖြစ်တယ်တခါကျွန်တော်စိတ်အားကြီးခြင်းတွေကကျွန်တော်တို့အရှိကိုတွန်းပို့နိုင်ပါတယ်ကျွန်တော်အဲ့လိုမြင်တယ်ကျွန်တော်စိတ်အားကြီးခြင်းပြင်းထန်စွာတိဆောက်ခြင်းနဲ့အရှိကိုတွန်းပို့နိုင်ပါတယ်ဒါပေမဲ့ဖျားနဲ့အလုပ်ပြီးမြောက်အောင်တော့အဲ့ဒါတွေမလုပ်နိုင်ဘူးအရှိကိုတွန်းပို့နိုင်ပြီးအနည်းဆုံးထိသခင်ခရစ်တော်နာမှာသွားနိုင်တယ်ဒါပေမဲ့သူ့ကိုမင်းဟာယေရှုနဲ့တဖွဲ့တည်းပဲငါတို့မြင်ဘူးတယ်လို့မေးတဲ့အခါမှာတော့တကယ်ထိတ်တိုက်ကြီးရင်ဆိုင်ရတဲ့အခါဒီနေရာမှာမိသွားလို့ကတော့ငါတော့သွားပြီဆိုတာသူသိတဲ့အခါမှာဖြစ်လဲကိုရောကိုညင်းတယ်ယေရှုဆိုတာငါမသိဘူးညင်းတယ်သုံးခါညင်းတယ်ယေရှုကပြောခဲ့တယ်ပေတရုနော်မင်းငါ့ကိုကြက်မတော်ခင်သုံးချိန်ညင်းလိုက်မယ်ပြောခဲ့တဲ့အတိုင်းအမှန်တကယ်လဲသူညင်းခဲ့တယ်ညင်းပြီးတဲ့အခါမှာချက်ချင်းသူသတိရတဲ့အခါမှာအယံဝန်းနေသွားတယ်သူရည်ရွယ်တာမဟုတ်ဘူးအဲ့ဒီဘဝကသူဖြစ်ချင်တာမဟုတ်ဘူးသူ့အထက်မှာယုံကြည်ထားတာကသူသွားနိုင်မယ်လုံနိုင်မယ်လို့ယုံကြည်ထားတာဖြစ်တယ်ချစ်တော်ညီကိုမောင်နှမတို့သူရဲ့စိတ်အားကြီးခြင်းကသူ့အရှိကိုတော့တွန်းပို့နိုင်တယ်။ဒါပေမဲ့သူဟာသူများတွေနဲ့အနီးဆုံးသခင်နာမှာချင်းကပ်နိုင်ပေမဲ့သူများတွေမငင်းပယ်တဲ့ငင်းပယ်ခြင်းကိုသူ့နှုတ်ကနေထုတ်ပြီးငင်းပယ်ခဲ့တယ်။ဒါကြောင့်ပေတရုအကြောင်းကျွန်တော်ကြည့်တဲ့အခါမှာသူဘာဖြစ်လဲ?စိတ်ပြက်သွားတယ်။စကားမတီးတဲ့သူ့ဘဝကိုစိတ်ကုန်သွားတယ်။စိတ်ကုန်သွားပြီးတော့မှသူပြန်လှည့်သွားတယ်။ငိုတယ်။နောက်ဆုံးပါလဲငါပြောသလိုမလုပ်နိုင်တဲ့သူဖြစ်တယ်။ငါသခင်ကိုမျက်နှာပူတယ်။ပြောတော့ငါတကယ်လုပ်ခဲ့ပြီးတော့မှနော်ကျွန်တော်ပြောမယ်ဆိုရင်စင်ဖမ်းမယ်ကြားဖမ်းမယ်မွေဖမ်းမယ်ပေါ့ဖမ်းလို့ရတာအကုန်ဖမ်းမယ်ဆိုတာမျိုးပေါ့နော်ဆိုတော့ပြောတော့ငါတော့တက်ကြွတဲ့အချိန်မှာအားလုံးလုပ်ခဲ့တယ်ပြောခဲ့တယ်ဒါပေမဲ့ဖယားရဲ့ကိစ္စဖယားနဲ့ဆိုင်တဲ့တချို့သောကိစ္စတွေကျွန်တော်ပြီးမြောက်နိုင်ဖို့ကတော့ကျွန်တော်တို့ရဲ့စိတ်အားကြီးခြင်းနဲ့မရဘူးဖယားကိုယုံကြည်ခြင်းဖယားရဲ့အစွမ်းစားပုံမှာမိခိုခြင်းကပဲအလုပ်ကိုပြီးမြောက်စေမှာဖြစ်တယ်ဟာလေလုယာဖယားသခင်နာမတော်ဘုန်းကြီးပါစေအာမင်ဆိုတော့ဒီနေ့ကျွန်တော်တို့ဘဝမှာကျွန်တော်ဘဝမှာအခက်ခဲအကျက်တဲတွေကျွန်တော်လူရဲ့အစွမ်းအစားနဲ့ကြော်လွန်ပြီးတော့မှမဖြည့်ရှင်းနိုင်တဲ့ပြဿနာတွေကျွန်တော်ပြောပြရစီယေရှုဒီလောကမှာမွေးဖွားလာတဲ့အတိတ်ကအလုပ်ကဘာလို့ဖို့လဲကယ်ဖို့ဖြစ်တယ်ကယ်ဖို့ဖြစ်တယ်ကယ်ဖို့လိုတဲ့သူကဘလို့လဲမိမိဟာနဲ့မိမိလုံနိုင်တဲ့၍ကြိုးစားနိုင်တဲ့၍ဖြည့်ရှင်းနိုင်တဲ့၍ကယ်ဖို့မလိုဘူးလုံးဝကယ်ဖို့မလိုဘူးဒါပေမဲ့ကျွန်တော်တို့အစွမ်းအစားကိုကြော်လွန်လိုက်ရင်ကယ်ဖို့လိုတာဖြစ်တယ်ကျွန်တော်အဖေကအမြဲတမ်းသူပါပြောလူမတက်နိုင်ဘူးမလုံနိုင်တဲ့အရာကိုလုံနိုင်မှဖရားဖြစ်တယ်အဖေကသူအင်းဝင်လီဟောတဲ့ခါမှာသူပါပြောလဲဆိုတော့ငါတို့ကိုအပြစ်ငရဲကနေဖရားကယ်တယ်ဆိုတာကိုကိုယ့်နဲ့ကိုယ်လုံမရတယ်ဆိုတဲ့အခြေအနေထဲကနေဖရားကယ်တယ်ဆိုတာကိုမယုံတဲ့ခါမှာသူကပါပြောလဲငါတို့ဖရားကိုရှော့အတွက်လွန်တယ်ဖရားကိုရှော့အတွက်လွန်တယ်ဖရားကိုရှော့အတွက်ဖို့မဟုတ်ဘူးပိုအတွက်ဖို့ဖြစ်တယ်အဲ့ဒီပိုအတွက်တာထက်တောင်ပိုနေသေးတဲ့ဖရားဖြစ်တယ်ဟာလေလုယာကျွန်တော်ယုံကြည်နိုင်တာထက်တောင်ပိုကောင်းမြတ်တဲ့ဘုရားပိုကယ်နိုင်တဲ့ဘုရားဖြစ်တယ်
ဆိုတော့ဒါကြောင့်အခြေအနေကတ်သိန်းထဲကနေကျွန်တော်တို့စီးပွားရေးကဏ္ဍကျွန်တော်ငွေကြေးကျွန်တော်ကျန်းမာရေးကဏ္ဍကျွန်တော်ရင်ဆိုင်ရတဲ့ကိစ္စအဝဝတွေပြောမပြနိုင်အောင်များတဲ့အခြေအနေထဲကနေကယ်လွတ်နိုင်တော့ဘုရားကျွန်တော်တို့ကိုကယ်မှာဖြစ်တယ်ဟာလေလုယာကျွန်တော်တို့ဘက်ကတော့ဘာလို့အပ်တယ်လဲမိမိကိုယ်ကိုယုံကြည်တာလည်းမဟုတ်ဘူးပိုင်ဆိုင်ထားတဲ့အရာကိုယုံကြည်တာမဟုတ်ဘူးအခြေအနေတစ်ခုခုကိုကြည့်ပြီးယုံကြည်တာမဟုတ်ဘူးလူတယောက်ရဲ့ပြောပြချက်ကိုလည်းကျွန်တော်ယုံကြည်တာမဟုတ်ဘူးအဲ့ဒီအရာတွေတကယ်ဖြစ်လာလိမ့်မယ်ပြောပြချက်တွေခမန်းချက်တွေဖြစ်လာတာလည်းဖြစ်ကောင်းဖြစ်နိုင်တယ်ဒါပေမဲ့ဒီနေ့ကျွန်တော်ယုံကြည်ထားတဲ့အရာကအဲ့ဒီအခြေအနေတွေအားလုံးကလိုရင်တော့ဘုရားကသုံးသွားမှာဖြစ်တယ်ကျွန်တော်ယုံကြည်တာကဘာလဲအခြေအနေတွေကိုကြော်လွန်ပြီးတော့မှပြောင်းလဲစေနိုင်တဲ့ဘုရားအဲ့ဒီဘုရားကိုကျွန်တော်ယုံကြည်တာဖြစ်တယ်ဟာလေလုယာဒီနေ့ကျွန်တော်ပြောချင်တယ်မိမိကိုယ်ကိုယုံကြည်ခြင်းယုံကြည်မှုမရှိသောသူတွေပို့လို့တော့အောင်မြင်မယ်ဖခင်ကိုယုံကြည်ရင်အာမင်မိမိကိုယ်ကိုမမိခိုးဘူးဖခင်ပေါ်မှာမိခိုးပြီးယုံကြည်တချို့အရန်ယုံကိုယ့်ကိုယ်ကိုယုံကြည်ပေမဲ့အာကျွန်တော်တငယ်တယောက်အိုဘာယုံကြည်ခြင်းကြော်နေတာပေါ့နော်ဖြစ်ချင်းကိုကြော်ပြီးတော့ယုံနေတဲ့ယုံကြည်ခြင်းယုံကြည်နေတာမျိုးကောင်းပါလေမယုံကြည်တာထက်ယုံကြည်မှုရှိတာကျွန်တော်စိတ်ကိုတက်တာစေတယ်ဒါပေမဲ့ဒီနေ့ကျွန်တော်တို့အခြေအနေကိုအမှန်တကယ်ပြောင်းလဲစေနိုင်တဲ့ဘုံဖခင်ရဲ့ဘုံနဲ့ထင်ရှားစေခြင်းလေဆိုတော့ကျွန်တော်တို့ကိုကယ်လွတ်နိုင်သောကယ်တင်သောဖခင်ကိုကျွန်တော်တို့ယုံကြည်ဖို့လိုတာဖြစ်တယ်ဟာလေလုယာအဲ့ဒီဖခင်တကူလုတ်ပြီးမယ်ဒါကြောင့်ခုနကကျမ်းစာလေးမှာပဲပြောလဲယခုကစပြီးလေးလလွန်နေဆိုရင်စပားရိပ်မယ်လို့သင်တို့ပြောတယ်ယေရှုကပြောမဟုတ်ဘူးယခုစနေပြီဟာလေလုယာယခုစနေပြီယခုပင်လေပြင်တွေကဝင်းမဲနေပြီယခုပင်လှုပ်လှုပ်နေပြီချစ်တော်ကြီးကိုမောင်တော်မဒီနေ့သင်ရဲ့အသက်တာမှာကျွန်တော်မိသားစုမှာကျွန်တော်အခြေအနေတွေမှာခမန်းချက်တွေကဟုတ်တယ်မျောလင်းချက်တွေကအဝေးမှာရှိကောင်းရှိနိုင်တယ်ဒီနေ့ကျွန်တော်ပြောပြရသည်ဖျားသခင်ပေါ်မှာယုံကြည်ကြယခုပင်စပြင်စင်ပါကျွန်တော်တို့ဒီမှာအသင်းတော်မိသားစုမှာအများကြီးဖျားရှိကောင်းကြီးပေးတယ်လူအနေနဲ့မဖြစ်နိုင်ဘူးဒီကာလဒီချိန်နေဒီလိုထဲမှာကျွန်တော်တို့ကျမတို့မဖြစ်နိုင်ဘူးဒါပေမဲ့ဖျားသခင်ကဖြစ်စေနေတယ်အဲ့ဒီຢာကိုကျွန်တော်တို့ကြည်ရင်နဲ့ဂျေဆုတော်ချီးမွမ်းဖို့ပဲမဟုတ်ဘူးကျွန်တော်တို့ကိုယ်တိုင်အတွက်လည်းဖျားရှင်ပြင်ဆင်တာဖြစ်တယ်ဟာလေလုယာဘုရားရှင်နာမတော်ပုံကြီးပါစေ။ဒါဆိုကျွန်တော်ဒီနေ့နောက်ဆုံးပါပြောခဲ့ခြင်းလဲဆိုတော့ဘုရားသခင်ကယ်တင်နိုင်သောဘုရားလူအနေနဲ့မတတ်နိုင်တဲ့အရာတွေကိုကယ်တင်နိုင်သောဘုရားကိုကျွန်တော်ယုံကြည်ရအောင်။အဲ့ဒီဘုရားသခင်ကိုကျွန်တော်ယုံကြည်ရအောင်။ဘုရားအပေါ်မှာမှီရအောင်။လို့ရင်ကျွန်တော်တို့အစွမ်းအစတွေဘုရားသုံးသွားမယ်။ကျွန်တော်တို့ရဲ့ပညာတွေဘုရားသုံးမယ်။ကျွန်တော်တို့ရဲ့ခန္ဓာအစိတ်ပိုင်းတွေဘုရားသခင်သုံးခိုင်းမယ်။သုံးမယ်။ကျွန်တော်လိုအပ်လို့ရှိရင်အခြေအနေတွေဘုရားရှင်သုံးပါပေါ့။ဒါပေမဲ့ကျွန်တော်တို့မိသားစုကျွန်တော်တို့ရဲ့ယုံကြည်ခြင်းဘုရားသခင်ဖြစ်တယ်ဆိုတာကိုနှလုံးသားထဲမှာအောက်မိရင်နဲ့မနှက်ဖြန်နေရတဲ့အတွက်ဘုရားပြုမဲ့အမှုတွေကိုကျွန်တော်သိမ့်ပိုက်ရအောင်လို့ကျွန်တော်ဒီနေ့ဝင်ခိုင်းရင်နဲ့ခွန်အားပေးခဲ့ခြင်းနဲ့အရောက်တိုင်းပေါ်မှာဘုရားသခင်အထူးပဲကောင်းချီးပေးပါစေ။